တခါတော့ငါတောနယ်ကြီးတစ်ခုထဲမှာတောကစားထွက်လာတဲ့ရှင်ဘုရင်ကြီးတစ်ပါးဟာအဲ့ဒီတောနယ်ကြီးထဲမှာသူဟာလမ်းပြောင်းနေပါတယ်ရှင်ဘုရင်ကြီးတပါးတည်းပဲလမ်းပြောင်းနေပါတယ်အဲ့တော့အဲ့ဒီချိန်မှာသူရေတအားစားလာပါတယ်အဲ့တော့သူကိုယ်တိုင်လည်းရေသေးလာတာမရှိဘူးအဲ့တော့သူရေရနိုင်မဲ့နေရာတွေကိုသူလိုက်ပြီးတော့မှချိန်ပါတယ်ဘယ်နေရာမှမတွေ့ပါဘူးနောက်တော့သူအားကောင်းနေခြောက်လာတယ်ရေတအားငတ်လာတယ်အဲ့တော့အဲ့လိုရှာနေနေမှာသစ်ပင်တစ်ပင်ကိုသွားတွေ့ပါတယ်အဲ့ဒီတစ်ပင်မှာရှိတဲ့တေးရွက်တစ်ခုပေါ်ကနေပြီးတော့မှရေစက်ကလေးတွေကျနေတာကိုသူတွားပြီးတော့မှတွေ့ပါတယ်။အဲ့တော့တွေ့တော့သူကအဲ့ဒီတစ်ပင်အောက်ကိုသွားတယ်။သွားပြီးတော့မှဘာလုပ်လဲဆိုတော့တစ်ပင်အောက်မှာကျွေနေတဲ့တေးရွက်ကလေးတွေကိုစုပြီးတော့မှသူကရေခွက်ပုံစံမျိုးလေးလုပ်လိုက်တယ်။လုပ်ပြီးတော့မှအဲ့ဒီကျလာတဲ့ရေသေးတွေကိုသူကခံပါတယ်။အချိန်တော်တော်ကြာအောင်ခံလိုက်တဲ့အခါမှာတော့အဲ့ဒီရေခွက်ကလေးကပြည့်သွားပါတယ်။ပြီးတော့သူအားရဝမ်းသာနဲ့တောက်မယ်လို့လုပ်လိုက်တဲ့အချိန်မှာချက်တူရွေးတကောင်ကအဲ့ဒီခုနကရေခွက်ကလေးကိုဘာလုပ်လဲဆိုတော့ဇုတ်ဝင်ကြိုက်ချီပြီးတော့မှတွန်ချလိုက်ပါတယ်။ရှင်မင်းကြီးဒေါသဖြစ်သွားပါတယ်။အဲ့တော့သူဘာဆက်လုပ်လဲဆိုတော့အဲ့ဒီရေခွက်ကလေးကိုပြန်ကင်ပြီးတော့မှပဲဆက်ပြီးတော့မှသူဟာရေတောက်ဖို့တော့ခုနလိုပဲရေပြန်ပြီးတော့မှခံပါတယ်။ဒီတခါတော့သူတောက်အောင်ပြီပေါ့။အဲ့ချိန်မှာရေလည်းပြည့်ရောခုနကလိုပဲတောက်ခံနေမှချက်တူရွေးတကောင်ကခုနကချက်တူရွေးပဲဇုတ်ဒီရေခွက်ကိုလာကြိုက်ပြီးတော့မှချီပြီးမှောက်လိုက်ပါတယ်။အဲ့တော့ဒီတစ်ချိန်တော့ရှင်မင်းကြီးတော်တော်ကြီးကိုဒေါသထွက်သွားပါတယ်ထွက်သွားပြီးတော့မှဘာလုပ်လဲဆိုတော့သူ့လက်ထဲမှာပါလာတဲ့ဓာတ်ကိုသူကအစင်းနဲ့ထုတ်ထားပါတယ်ထုတ်ထားပြီးတော့မှသူတွေးလိုက်တာကခုနခွက်နဲ့ရေးပြအောင်ခံမယ်ဒီဒီချင်းဒီချက်တူရွေးကလာပြီးတော့မှနှောက်ရက်တယ်ဆိုလို့ရှိရင်တော့အဲ့ဒီချက်တူရွေးကိုဓာတ်နဲ့ခုတ်မယ်ဆိုပြီးတော့မှသူကတွေးထားပါတယ်သူဘာလုပ်လဲဆိုတော့ခုနလိုပဲထပ်ပြီးတော့မှရေခွက်နဲ့ရေထက်ခံတယ်ခါတော့အဲ့ဒီတိုင်းပဲရေလည်းပြည့်လို့တောက်ခံနေလည်းရောက်ရောခွန်အားကချက်တူရွေးကလာပြီးတော့မှမှောက်တဲ့တော့ဘာလို့လဲဆိုတော့ဓာတ်နဲ့အဲ့ဒီချက်တူရွေးကိုဘိုင်းချလိုက်ပါတယ်ခုတ်လိုက်ပါတယ်ခုတ်လိုက်တော့ချက်တူရွေးလည်းအဲ့ဒီနေရာမှာတင်ပေသွားပါတယ်သူဂျင်းတ်သွားတယ်နောက်သူ့ကိုလာပြီးတော့မှရေတောက်တာကိုမှလာအနှောက်ရှက်ပေးနေတဲ့နောက်ချက်တူရွေးကိုသူတတ်လိုက်တဲ့တော့သူလုံးဝကိုဂျင်းတ်သွားပါတယ်အဲ့လိုနဲ့သူကဒီရေကလည်းတဖြည်းဖြည်းနဲ့နဲလာတာဖြစ်တဲ့တော့ဘာလို့လဲဆိုတော့သူကတစ်ပင်ပေါ်တက်သွားတယ်တက်သွားပြီးတော့မှဒီရေလာတဲ့အရင်းမြစ်ကိုသူလိုက်ရှာပါတယ်ရှာတော့အဲ့ဒီရေကဘယ်ကနေလာနေရလဲဆိုတော့တစ်ခေါင်းတစ်ခုတည်းကနေလာနေတာသူအားရဝမ်းသာနဲ့အဲ့ဒီတစ်ခေါင်းလေးကိုလည်းကြည့်လိုက်ရောဘာဖြစ်လဲဆိုတော့အစိတ်ပြင်းတဲ့မွေးတကောင်သိနေတာကိုတွေ့ပါတယ်အဲ့ဒီအချိန်မှာသူနားလေလိုက်တာဒီပါလဲဆိုတော့ဒီအစိတ်ပြင်းတဲ့မွေးစီကနေပြီးတော့မှလာတဲ့ရေတွေဒီအစိတ်ရှိတဲ့ရေတွေဖြစ်နေမြဲဒါကြောင့်မလို့ချက်တူရေကရှင်ဘရင်ကိုကယ်တဲ့အနေနဲ့သုံးချိန်တီးတီးရေတွေလာတုံပြစ်တယ်ဆိုတာကိုနားလေသွားတဲ့အချိန်မှာသူလုံးဝအမားကြီးမှားသွားတယ်ဆိုတော့သူသိလိုက်ပါတယ်ချက်တူရွေးလည်းသူတအားတနာသွားတယ်သူ့ကိုကယ်တင်ခဲ့တဲ့ချက်တူရွေးကိုသူတတ်လိုက်မိပါတယ်အဲ့ဒီချိန်မှာသူပြန်စဉ်းစားမိတာကသူ့ရဲ့ဒေါသနော်သူ့ရဲ့ဒေါသကြောင့်မလို့ချက်တူရွေးကိုသူတတ်လိုက်မိပြီးတော့မှနောင်တရတယ်ဆိုတဲ့ခံစားချက်ကိုခံစားလိုက်ရပါတယ်အဲ့တော့ဒီကြောင့်အရင်ကနေပြီးတော့မှအခုဒီဗီဒီယိုကြည့်နေလူတွေမိတ်ဆွေတွေကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ anger နော်ဒေါသဆိုတာဘယ်လိုမျိုးလဲဆိုတော့တခြားသူတွေကိုပူလောင်စေခြင်းနဲ့အတွက်တခြားသူတွေကိုပူစေဖို့အတွက်ကိုယ့်ရဲ့လက်ထဲမှာမိကြီးခဲကိုကင်ပြီးတော့မှပြစ်ဒဏ်နဲ့ထူပါတယ်။တခြားသူတွေတည်စေခြင်းနဲ့အတွက်ကိုယ်အစိတ်တောက်လိုက်တာနဲ့ထူပါတယ်။အဲဒေါသတွေကျွန်တော်တို့ထိန်းချုပ်ဖို့လိုပါတယ်။အဲ့တော့ဟုတ်ပြီကျွန်တော်တို့ကတချို့တွေဆိုလို့ရှိရင်ဒေါသတွေကြီးတယ်။အဲ့တော့ဒေါသကြီးတဲ့အခါမှာကျွန်တော်တို့အဲ့ဒီဒေါသတွေရော့အောင်နေပါသွားအောင်ဘယ်လိုလုပ်ကြမလဲ။ဒီလိုကြီးနေလူငယ်တွေမိဆွေတွေရောဘယ်လိုလုပ်ကြလဲ။အဲ့တော့နီလန်တစ်ခုရှိတယ်အဲ့ဒီလမ်းပါလဲဆိုတော့ကျွန်တော်တို့ဒေါသတွေဖြစ်နေပြီဆိုလို့ရှိရင်အဲ့ဒီခုနဖြစ်နေတဲ့ surface ဖြစ်နေတဲ့ surface level ကိုသွားမကြည့်ပါနဲ့။ဘာကိုကြည့်ရမှာလဲဆိုတော့ trigger ကိုသွားကြည့်ရမှာ။ဒီဒေါသဖြစ်စေတဲ့ trigger ကပါလဲ။ခလုတ်ကပါလဲ။ resource ကပါလဲ။အဲ့ဒီခလုတ်ကိုကိုကအဲ့ဒီ source ကိုနားလည်ပြီဆိုလို့ရှိရင်ကိုကလောလောဆယ်မှာဖြစ်နေတဲ့ဒေါသကိုပြန်ပြီးတော့မှစဉ်းစားလို့ရတယ်။အော်ငါဒါကြောင့်မလို့ဒီ trigger ဒီခလုတ်ကြောင့်မလို့ငါဟာဒေါသဖြစ်နေတာပဲ။ဆိုပြီးတော့မှကိုရဲ့ဒေါသကိုနားလည်လို့ရတယ်နားလည်ပြီးတော့မှအဲ့ခုန trigger ကိုကိုကအကောင်းဆုံးဘယ်လိုဖြည့်ရှင်းနိုင်မလဲအဲ့ source ကိုအကောင်းဆုံးဘယ်လိုလုပ်မလဲဆိုတာကိုကျွန်တော်တို့ကစဉ်းစားရတယ်အဲ့လိုစဉ်းစားပြီးတော့မှအဲ့ဒီဟာကိုဖြည့်ရှင်းနိုင်မယ်ဆိုလို့ရှိရင်အခုဖြစ်နေတဲ့ဒေါသတွေနည်းသွားလိမ့်မယ်နော်အဲ့တော့ကျွန်တော်ဒေါသတွေလျှော့ပါဒေါသတွေပူလောင်စီပါတယ်ဒီဗီဒီယိုကြည့်နေတဲ့မိတ်ဆွေတို့အတွက်ဒီဗီဒီယိုကအကျိုးတစ်စုံနဲ့ရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲ့တော့ကိုအတွက်ဘာရလဲဆိုလဲဆိုတော့ကိုမမှတစ်ချက်လောက်ရေလို့ရရင်ရေးပြပါဦးဒီဗီဒီယိုအဆုံးဖြောင်းကြည့်ပြီးတော့လဲကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကုညာလေးအောင်မှာမရှိတော့နေလေးဖြစ်ပါစေ